နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ဂါဇာမြို့တဖာရက်ကော့ကစာတင်ရောက်တချို့ကိုအစ္စရေးကလေကြောင်းကနေတိုက်ခိုက်ခဲ့လို့ပါလက်စတိုင်း33ယောက်ထက်မနည်းသေဆုံးသွားတယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြထားပါတယ်။အစ္စရေးရဲ့ဧပြီလ3ရက်နေ့လေကြောင်းတိုက်ခိုက်မှုကြောင့်ဒါရဲ့အကဲကျောင်းမှာခိုလုံနေတဲ့ကလင်းငယ်18ယောက်အပါအဝင်လူ29ယောက်သေဆုံးပြီးအယောက်100ကျော်ဒဏ်ရာရရှိခဲ့တယ်လို့ဂါဇာအစိုးရမီဒီယာရုံးကထုတ်ပြန်ချက်ကိုကိုးကားပြီးသတင်းတွေမှာဖော်ပြထားပါတယ်။အိုးအိမ်မဲ့မိသားစုတွေခိုလုံနေတဲ့ဂါဇာစီးတီး area ကဖာဒက်ကျောင်းကိုအစ္စရေးကတိုက်ခိုက်ခဲ့လို့လူတချို့သေဆုံးခဲ့တယ်လို့လည်းသိရပါတယ်။2023ခုနှစ်အောက်တိုဘာလစစ်ပွဲတွေစတင်ချိန်ကစပြီးဂါဇာမှာအစ္စရေးတပ်ဖွဲ့တွေရဲ့တိုက်ခိုက်မှုကြောင့်ပါလက်စတိုင်းလူမျိုး9000ကျော်သေဆုံးခဲ့ရပြီးတသိန်း1000ကျော်ထက်မနည်းဒဏ်ရာရှိခဲ့တယ်လို့သိရပါတယ်ခင်ဗျာ။